မင်္ဂလာပါခင်ဗျာကျွန်တော်ကတော့ဇွဲသစ်ပါ DPP ရုံးမြင့်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြမှာပါခင်ဗျာသခိုင်းတိုင်းကလေးခရိုင်မင်းကင်းမြို့နယ်ပြင်ကိုင်းကျွာကိုစစ်ကောင်စီတပ်ကဇွန်လ6ရက်နေ့မနက်ပိုင်းက Jet Fighter နဲ့လေကြောင်းတိုက်ခိုက်ခဲ့တာကြောင့်အင်ဂျင်20လောက်ပျက်စီးသွားတယ်လို့ဒေသခံတွေကပြောပါတယ်လေကြောင်းနဲ့နှစ်ကြိမ်တိုက်ခိုက်ခဲ့ပြီးပထမအကြိမ်ကဘုံတိနှလုံးကျဲချသွားကဒုတိယအကြိမ်က၅လုံးကျဲချသွားခဲ့တာပါအဲ့ဒီလိုဘုံကျဲတိုက်ခိုက်ခဲ့လို့ကျွရတွေကနေအိမ်20နီးပါးလောက်ပျက်စီးသွားတယ်လို့ဒေသခံ2ကပြောပါတယ်မင်းကင်းမြို့နယ်မှာဇွန်လအတွင်းစစ်ကောင်စီတပ်ကလေကြောင်းတိုက်ခိုက်မှု3ကြိမ်အထိရှိနေပြီးအယသားပြည်သူ30အထိသေဆုံးကဒဏ်ရာပြင်းထန်ရရှိထားသူတွေအပါအဝင်အသေးစားဒဏ်ရာရရှိသူ50ကျော်ရှိတယ်လို့ဒေသခံတွေကပြောပါတယ်ဒဏ်ရာပြင်းထန်ရရှိထားသူတွေကအသက်အန္တရာယ်ဆိုရင်ရသူတွေလည်းရှိနေကြကြောင်းတည်ဆုံးသူစီးရင်အတိအကျကိုတော့ DVB အနေနဲ့ဆက်လက်စုံစမ်းနေဆဲဖြစ်ပါတယ်။ဇွန်လ9ရက်နေ့ကရွာကိုလေရင်နဲ့ဘုံကျဲသွားလို့ရွာသားတွေကရွာထဲမနေဘဲရွာအပြင်ထွက်နေကြတာကြောင့်ဇွန်လ6ရက်နေ့ကဘုံကျဲတိုက်ခိုက်မှုမှာဒေသခံတွေထိခိုက်မှုမရှိခဲ့တာလို့မင်းကင်းဒေသခံပြည်သူ့ကာကွယ်ရေးဘော်တူကပြောပါတယ်ခင်ဗျာ။ကင်နီဒေါ်လန်ရုပ်ရှင်လူဆန်ဟုတ်ဇကာမိတ်ဆက်ပွဲကိုထိုင်းနိုင်ငံမြောက်ပိုင်းချင်းမိုင်မြို့မှာပြုလုပ်တော့ပါတယ်။ဆုံးမတိုင်းပေးပို့ထားပါရခင်ဗျာကင်ဒီဘီကတော်လိုင်းရဲဘော်တွေနဲ့စုဖွဲ့ထားတဲ့ Greenies at Creation KC ရဲ့ပထမဆုံးနုပညာလက်ရာ Lucian Hope ဆုံးရှုံးခြင်းနဲ့မျှော်လင့်ခြင်းတော်လိုင်းရံပုံကိုရုပ်ရှင်ဇာတ်ကားမိတ်ဆက်ပွဲကိုဂျွန်လ4ရက်နေ့ကထိုင်းနိုင်ငံမြောက်ပိုင်းချင်းမိုင်မြို့မှာကျင်းပခဲ့ပါတယ မြေပြင်စစ်ပွဲတွေကြားမှာစနစ်တကျအချိန်ယူရိုက်ကူးထားတဲ့ Lucian Hope ဟာ KNDP 3နှစ်တာကာလအတွင်းဖြစ်ပျက်ခဲ့တဲ့ဖြစ်ရပ်မှန်တွေကိုအခြေခံဇက်အိမ်တည်ထားပြီး KNDP ရဲ့ပထမဆုံးအနုပညာတော်လှန်ရေးရှင်ဇာတ်ကားကြီးဖြစ်ပါတယ်။ကျွန်တော်တို့ကတော့ professional သမားတွေမဟုတ်ဘူး။ဒီ KNDP ကဝါဒနာပါတဲ့လူငယ်တွေနဲ့ပဲဖွဲ့စည်းထားတဲ့ KC ဖွဲ့ဝင်တော့ဆိုကျွန်တော်တို့ဝါဒနာရှင်လူငယ်တွေနဲ့ပဲဖော်ပြထားတဲ့ရေးရှင်ဇာတ်ကားဖြစ်တဲ့အတွက်လိုအပ်ချက်တော့အများကြီးရှိကောရှိလိမ့်မယ်ဘောနော်ဒါပဲလို့ဖြစ်တော့ဒါကတော့ grain ရဲ့တမိုင်းဖြစ်တယ် grain ရဲ့ယတနာလေးတစ်ခုလည်းပြောလို့ရတော့ဘူးဟုတ် KNDP အငွေ့သက်တွေနဲ့အတူတော်လိုင်းကာလ3နှစ်တာအတွင်း KNDP လူမှုရင်ဆိုင်ဖြတ်တန်းခဲ့ရတဲ့တမိုင်းမှတ်တမ်းတွေကိုမိမောင်းထုတ်ပြထားတဲ့လူဆံဟုတ်ဟာ KNDP အတွင်းကတော်လိုင်းတက်ပေါင်းစုအသီးသီးနဲ့အလွာပေါင်းစုံက KNDP ပြည်သူတွေရဲ့စီးလုံးမှုကိုပြသတဲ့အနုပညာထုတ်ကုန်တစ်ခုဆိုလည်းမမှားပါဘူးLucian Hope ရုပ်ရှင်မှာအဓိကဇက်ဆောင်နေရာကပါဝင်တရုပ်ဆောင်ထားတဲ့ Anthony ကလည်း KNDP ရဲ့တော်လှန်ရေးခရီးဟာရောင်တည်တန်းလာနေပြီလို့ဆိုပါတယ်။ကျွန်တော်တို့ကခရီးတစ်ခုသွားနေတယ်ပန်းတိုင်လည်းရောက်တော့မှာပေါ့နော်။အခုဆိုလို့ရှိရင်ရောင်တည်တွေပါတယ်မြင်နေရရပေါ့နော်။အဲ့ဒီပေါ်မှာလည်းဆက်ပြီးတော့မှအာတင်ထားကြပေါ့ပြောချင်တာအဒီလက်တွေ့ရှေ့တန်းမှာတိုက်ပွဲဝင်နေတဲ့တော်လှန်ရေးရဲဘော်ညီကောင်မတွေနဲ့အတူတခြားကန္တာပညာရေးကျမ်းမာရေးလူမှုအသင်ဖွဲ့တွေမှာပါဝင်နေတဲ့လူတွေအားလုံးလည်းကျွန်တော်တို့သွားနေရခရီးတစ်ခုတည်းဖြစ်ရတဲ့အတွက်ကြောင့်စိတ်ဝမ်းမကွဲအမြင်မကွဲပဲနဲ့အတူတူကလက်တွေပြီးမှရှိဆက်သွားကြဖို့မျှော်လင့်ပါတယ်ဗောဟုတ်ခေါင်းစဉ်ကိုကျွန်တော်ဆက်ပြီးတော့ဗောနော်ဆက်ပြီးတော့ဖတ်ကြည့်လိုက်တဲ့ချိန်လူရှင်ဟုတ်ကျွန်တော်နိုင်ငံမှာဖြစ်နေတဲ့အရာဒီခေါင်းစဉ်ရကျွန်တော်တို့အရင်အများကြီးဟိုတွေးစရာမလိုဘဲနဲ့ကျွန်တော်ဟို short message နဲ့ဒီကျွန်တော်ဟိုလို ठी တယ်ဗောနော်ကျွန်တော်ရင်ပတ်တဲ့ကိုကျွန်တော် ठी တယ် loss and hope ကျွန်တော်နိုင်ငံမှာကျွန်တော်တို့တွေကျွန်တော်တို့ဒီကကျွန်တော်တို့ခင်ဗျားတို့တွေကျွန်တော်အများကြီးဆုံးဖြတ်ထားတာရှိတယ်ဒါပေမဲ့ကျွန်တော်တို့မှာမျောလင့်ချက်မပြောက်သွားသေးဘူးဆိုတော့ຢာတဲ့တစ်ခုကဒီ movie ခေါင်းစဉ်လေးနဲ့ကျွန်တော်ကြီးပြန်ရလိုက်တဲ့ inspiration တစ်ခုဗောနော်Lucian Hope တော်လှန်ရေးရှင်ဇာတ်ကားကိုမလေးရှားနိုင်ငံနဲ့ဂျပန်နိုင်ငံမှာပြသခဲ့ပြီးဖြစ်ပါတယ်။လာမယ့်ဇွန်လ9ရက်နေ့မှာတော့ထိုင်းနိုင်ငံချင်းမိုင်မြို့၊အီတလီနိုင်ငံရောမမြို့နဲ့အမေရိကန်နိုင်ငံအော့စတင်စီးတီးမှာတပြိုင်တည်းပြသသွားမှာဖြစ်ပါတယ်။ကျွန်တော်စောမင်းသိမ့်ပါမွန်ပြည်နယ်ကြိုက်ထုံမြို့နယ်ရှိကျွရတွေကိုစစ်ကောင်စီကလက်နက်ကြီးနဲ့ပစ်ခတ်ခဲ့တာကြောင့်ရဲသားပြည်သူ2000ကျော်စစ်ဘေးတိမ်းရှောင်နေရတယ်လို့
KNU တထောင်ခရိုင်နဲ့ဒေသခံတွေကပြောပါရယ်စိုက်ထုံမြို့နယ်တင်စီရအခြေဆိုင်ခမာရ920ခွန်တရင်နဲ့300တက်ဆယ်အမြောက်တရင်တို့ကိုဇွန်လနေ့ရက်နေ့ကတောင်းလိုင်းပူပေါင်းတက်တွေကလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်ခဲ့တာကြောင့်စစ်သားတွေထိခိုက်တိုက်ဆုံခဲ့တဲ့အတွက်အနီးအနားကြီးရတွေကိုလက်နက်ကြီးနဲ့ပစ်ခတ်ခဲ့ကြတာလို့ KNU တထောင်ခရိုင်အတွင်းမှုကပြောပါရယ်စစ်ကောင်စီတပ်ရင်းတွေကပစ်တဲ့လက်နက်ကြီးတွေဟာကျွရတွေနဲ့ကြားရပွားကွဲတာကြောင့် မောက်ခမောက် စစ်ကွင်း 3ခွ အခိုင်နဲ့ ထင်းတဲရွာတို့ရှိအင်ဂျီ400ကျော်ကလူဦးရေ 2300 ကျော်စစ်ပေးတိမ်းရှောင်နေရပါတယ်။တက္ကသိုလ်အမြောက်တပ်ရင်းတစ်ခုကဇွန်လ 3ရက်နေ့ကလက်နက်ကြီးအလုံး 30 ခန့်ကျွရ တွေဘက်ကိုပစ်ခတ်ခဲ့တာကြောင့်ကိုဝင်ဆောင်တအူကက်သလစ်သီလရှင်တစ်ပါးနဲ့အမျိုးသားတို့တို့ထိခိုက်ဒဏ်ရာရရှိခဲ့ပြီးနေငါးလုံးပြက်စီခဲ့ပါတယ်။တက္ကသိုလ် လက်နက်ကြီးနဲ့ပြစ်ခတ်မှုတွေဟာဇွန်လ6ရက်နေ့အထိမရက်သေးတာကြောင့်စစ်ရှောင်တွေအနေနဲ့နှိစက်ရတောတောင်တွေနဲ့ဥယျာဉ်ခြံတွေမှာနေထိုင်နေရတယ်လို့စစ်ရှောင်တူကပြောပါတယ်။တင်စရအခြေဆိုင်စစ်ကောင်စီ330အမြောက်တပ်ရင်းနဲ့ခမာရ920ခွန်တပ်ရင်းတို့ကိုဇွန်လနေ့ရက်နေ့ကတောင်းလိုင်းပူပေါင်းတပ်တွေကလက်နက်ကြီးလက်နက်ငယ်တွေနဲ့ပြစ်ခတ်ခဲ့တာကြောင့်စစ်ကောင်စီတပ်သားတအူးတိုက်ဆုံပြ
ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါကျွန်တော်ကတော့ဇွဲတက်ပါကျေးဇူးတင်ပါတယ်ခင်ဗျာ